အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟန်မင်းနိုင်ပါဒီနေ့ကျွန်တော်တင်ကြားပေးခြင်းတဲ့သင်ခန်းစာလေးကကွန်ပျူတာမှာအလွယ်ကူအရေးအရှိဆုံး Screenshot ရိုက်တဲ့နည်းလမ်းလေးသုံးခုကိုတင်ကြားပေးခြင်းတာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်အရင်ဦးဆုံးကျွန်တော်တို့နံပါတ်1နည်းလမ်းလေးကနေစပြီးတော့ပြောပြပေးပါမယ်အရင်ဆုံးကျွန်တော်တို့ဒီ Screenshot ရိုက်မဲ့နေရာလေးကိုအရင်ဆုံးတွားရမယ်ပေါ့နော်ဥပမာကျွန်တော်ကဒီမှာကျွန်တော်ရဲ့ YouTube channel နေရာလေးကိုတွားလိုက်မယ်။ကျွန်တော်ရဲ့ဒီ YouTube channel ဒီမျက်နှာပြင်လေးကိုကျွန်တော် screenshot ရိုက်ချင်ပါတယ်။ဟုတ်ပြီအဲ့ဒီတော့ screenshot ရိုက်ဖို့အတွက်ကျွန်တော်တို့ keyboard မှာပါတယ်ပေါ့နော်။ print screen ဆိုတဲ့ clip လေးကိုတစ်ချက်နှိပ်လိုက်ပါ။ print screen ဆိုတဲ့ clip လေးကိုလည်းကျွန်တော်အလုံးမြင်သွားတော့အောင်လို့တစ်ချက်လေးပြပေးပါမယ်။ကျွန်တော်တို့ keyboard မှာဒီလိုမျိုးလေး PRDSC ဆိုတဲ့ဒီ clip လေးရှိပါတယ်။ဒါလေးကိုတစ်ချက်နှိပ်ပေးပါ။ဒါ print screen ကိုအတိုကောင်းရေးထားတာပါ။ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါ။ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ screenshot ရချင်တဲ့နေရာလေးကိုအရင်ဆုံးသွားပြီးသွားရင် print screen ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါအဲ့ဒီခါမှာကျွန်တော်တို့ရဲ့ကွန်ပျူတာကနေပြီးတော့ကျွန်တော်တို့အခုမြင်နေရတဲ့နေရာလေးကို screenshot လေးရိုက်သွားပါပြီဒါပေမဲ့သူက auto အလိုလျောက်ဓာတ်ပုံအနေနဲ့တော့မသိမ့်ပေးပါဘူးအဲ့လိုမျိုးဓာတ်ပုံအနေနဲ့ပြန်ပြီးတော့သိမ့်ပေးဖို့အတွက်ကျွန်တော်တို့ဒီ keyboard ကနေပြီးတော့ဗောနော window clip လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ခါလေးမှာကျွန်တော်ဒီဘက်ကဗောနော်ဒီ type here to search ဆိုတဲ့ဒီနေရာလေးမှာပိန့်ဆိုပြီးတော့ရိုက်ရှာလိုက်ပါPAINT ပိန့်ဆိုပြီးတော့ရိုက်ထည့်လိုက်ပါပြီးသွားရင်တော့ဒီအပေါ်လေးကပိန့် application လေးကြာလာမယ်အဲ့ဒီပိန့် application တွေကိုတစ်ချက်ဝင်လိုက်ပါဟုတ်ပြီပြီးသွားပြီဆိုရင်တော့ကျွန်တော်ဒီဘက်အစွန်ဆုံးလေးမှာရှိတဲ့ page ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့ခုနကကျွန်တော်တို့ screenshot ရိုက်ခဲ့တဲ့နေရာလေးကိုဒီမှာဓာတ်ပုံလေးနေနဲ့ရရှိပါပြီဟုတ်ပြီဒါလေးကိုကျွန်တော်တို့ကဒီအပေါ်လေးမှာပါတဲ့ Tuesday တွေအားလုံးသုံးလို့ရတယ်ပေါ့နော်ကိုနေနဲ့ဒီမှာ shape လေးတွေသုံးနေတာလားအရောင်လေးတွေချဲနေတာလားကိုနဲ့သက်သူတို့တရားကို edit လုပ်လို့ရပါတယ်ပြင်ဆင်လို့ရပါတယ်ကိုကတော့ဘာမှမလုပ်ချင်တော့ဘူးဒီတိုင်းလေးပဲကျွန်တော်တို့ဒီတက်ပုံလေးကိုစေလိုက်ချင်တယ်ဆိုရင်တော့ဒါဆိုရင်ကျွန်တော်ဒီအပေါ်လေးက file ဆိုတဲ့ table ကိုနှိပ်လိုက်ပါပြီးရင်တော့ဒီဘက်က save as ရာလေးကိုနှိပ်ပြလိုက်ပါအဲ့ခါလေးမှာသူကဘယ် type ပုံစံနဲ့စေမှာလဲပေါ့နော် CSS မှာကျွန်တော် PNG ရှိမယ်JPEG ရှိမယ်ကိုနဲ့တက်တဲ့ type ပုံစံနဲ့စေလို့ရပါတယ်ကျွန်တော်ကတော့ဒီမှာ PNG format လေးနဲ့စေလိုက်မယ်ပေါ့နော်အဲ့တော့ PNG လေးကိုရွှေ့လိုက်မယ် Okay အဲ့ကမှာသူကဒီမှာနေရာလေးရွှေ့လို့ရတယ်ပေါ့ကိုဖိနာလေးမှာစေချင်တာလေကျွန်တော်ကတော့ဒီမှာဥပမာအနေနဲ့ desktop လေးပေါ်မှာတင်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ desktop လေးကိုရွှေ့လိုက်တယ်ပြီးသွားရင်တော့ဒီဘက်က file name နေရာမှာကိုနဲ့တက်တဲ့နာမည်ကိုပေးလို့ရပါတယ်ဥပမာကျွန်တော်က1 2 3 4လို့နာမည်ပေးလိုက်မယ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ save လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ desktop မြင်နေပြင်လေးကိုတစ်ချက်သွားကြည့်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ desktop မြင်နေပြင်လေးမှာဒီမှာ1 2 3 4ဆိုတဲ့နာမည်လေးနဲ့ screenshot လေးကိုရရှိပါပြီ။ဒါလေးကိုဖွင့်ကြည့်လိုက်ပါ။ဒါလေးကတော့ကျွန်တော်တို့ screenshot ရိုက်လိုက်တဲ့တက်ပုံလေးပဲဖြစ်ပါတယ်။ဟုတ်ပြီနော်။ဒါလေးကတော့ number 1နီလန်လေးပဲဖြစ်ပါတယ်။ဟုတ်ပြီ။ဒါလေးပြင်တော့ number 2နီလန်လေးကိုသွားပါမယ်။ကွန်ပျူတာကိုအခြေခံကနေစနစ်တကျသင်ကြားတက်မြောက်နိုင်ဖို့အတွက်ကွန်ပျူတာ physics online class လေးကိုတက်ရောက်နိုင်ပါတယ်။ဒီ class လေးကိုပုံမှန်သင်တန်းကြီး3000ချက်ကိုအထူးသင်တန်းကြီးအနေနဲ့1000ခွဲချက်ထက်နဲ့လက်ခံပေးနေပါတယ်။ရှယ်အကန့်တန်လေးရှိတာမလို့သင်တန်းလေးကိုမြင်မြင်လေးလာအပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်။နံပါတ်1နီလန်လေးကကြတော့ပို့ပြီးတော့အဆင်ပြေပြီးတော့ပို့ပြီးတော့ရိုရှင်ပါတယ်။အရင်ဆုံးကျွန်တော်တို့ screenshot ရချင်တဲ့နေရာလေးကိုအရင်ဆုံးသွားလိုက်ပါ။ဥပမာကျွန်တော်ကဒီမှာဒီကျွန်တော်ရဲ့အခုမြင်နေရတဲ့ဒီ desktop မျက်နှာပြင်ကိုကျွန်တော် screenshot ရိုက်လိုက်ပါမယ်။ဟုတ်ပြီကိုရိုက်ချင်တဲ့နေရာကိုတွားပြီးသွားပြီဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့ window logo key လေးနဲ့ print screen ဆိုတဲ့ clip လေးကိုတွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်။ကျွန်တော်ဒီမှာတစ်ချက်လေးတပ်ပုံလေးပြပေးပါမယ်။ကျွန်တော်တို့ရဲ့ဒီ computer ရဲ့ keyboard မှာပါတဲ့ဒီ window clip လေးနဲ့ဒီ print screen ဆိုတဲ့ clip လေးကိုနှစ်ခုကိုတွဲပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့ကမှကျွန်တော်ဒီ desktop မျက်နှာပြင်ကိုတွားလိုက်မယ်။ပြန် window clip လေးနဲ့ print screen ကိုတွဲပြီးတော့နှိပ်လိုက်ပါမယ်။ Okay ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ computer မျက်နှာပြင်လေးကတစ်ချက်လေးမှိန်သွားတာလေးကိုတွေ့ရပါမယ်။အဲ့ဒီမှိန်သွားတာလေးကကျွန်တော်ဒါ screenshot ရိုက်လိုက်တဲ့ဆိုတဲ့သဘောလေးပေါ့နော်။ဟုတ်ပြီအဲ့ခါမှာကျွန်တော်တို့အခုရိုက်လိုက်တဲ့ screenshot လေးကိုဘယ်နှမ်းမှာတွားပြီးတော့ကြည့်ရမလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer ရဲ့ this PC ဆိုတာလေးကိုတွားပါ။ပြီးတော့ရင်တော့ဒီဘက်ဘေးလေးမှာရှိတဲ့နေရာတွေကနေမှကျွန်တော်ဒီမှာကျွန်တော်ဒီဘက်လေးမှာ picture ဆိုတာလေးရှိပါတယ်။အဲ့ဒီ picture လေးတွေကိုဝင်လိုက်ပါပြီးရင်တော့ဒီဘက်လီမှာ screenshot ဆိုတဲ့ folder လေးရှိပါတယ်အဲ့ဒီ folder လေးတွေကိုတစ်ချက်ဝင်လိုက်ပါဒါဆိုရင်ကျွန်တော်တို့ screenshot ရိုက်ထားတဲ့မြတ်ဓာတ်ပုံတွေအားလုံးဒီမှာမြင်ရပါမယ်မိတ်ဆွေကတော့အခုမှစပြီးတော့ screenshot ရိုက်တယ်ဆိုရင်တော့ဒီမှာဓာတ်ပုံမဲမြင်ရမယ်ပေါ့နော်ကျွန်တော်ကအရင်ကလည်းရိုက်ခဲ့ပွေးတာဖြစ်တဲ့အတွက်ဒီမှာတခြားဓာတ်ပုံတွေကိုလည်းမြင်ရတာဖြစ်ပါတယ်
ဒီနောက်ဆုံးလေးမှာဆိုရင်တော့ဒီမှာကျွန်တော်တို့ screen shot နံပါတ်32ပေါ့နော်ဒါလေးကကျွန်တော်တို့အခုရိုက်လိုက်တဲ့ screen shot လေးပါဒီ32လို့ပေါ်တာကကျွန်တော်ကဒီ32ဆိုတဲ့ဒီ screen shot လေးမတိုင်ခင်မှာ screen shot ပေါင်း32ခုရိုက်ခဲ့ပြီးသားဖြစ်တဲ့အတွက်32ဆိုပြီးလာပေါ်တာပါမိတ်ဆွေကအခုမှစပြီးတော့ screen shot ကိုရိုက်ဖူးလဲဆိုရင်တော့ screen shot 1ဆိုပြီးတော့ပေါ်ပါလိမ့်မယ်ဒီနံပါတ်လေးတွေကအတိတ်တော့အရင်မကြည့်ပါဘူးနော်ဟုတ်ပြီအဲ့ဒါကျွန်တော်ဒါလေးကိုတစ်ချက်ဖွင့်ကြည့်လို့ရပါတယ်ဒါလေးကတော့ကျွန်တော်တို့ရဲ့အခုနက desktop မျက်နှာပြင်ကိုရိုက်လိုက်တဲ့ screen shot လေးပဲဖြစ်ပါတယ်။ဒါလေးကကျတော့ကျွန်တော်တို့ပိန်တို့ဘာတို့မှသွားပြီးတော့တစ်ဆင့်ပြန်ခံပြီးတော့ဓာတ်ပုံကိုပြန်ထည့်စရာမလိုဘူးပေါ့နော်။အလိုလျောက်ကိုပဲ screen shot အနေနဲ့ဒါရိုက်ကို save လုပ်ပေးပါတယ်။ဟုတ်ပြီဒါလေးကိုပိတ်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့တတိယနီလန်လေးကိုသွားပါမယ်။တတိယနီလန်လေးကကျတော့ပို့ပြီးတော့လွယ်ကူတယ်။သူကကျတော့ဘယ်လိုလဲဆိုတော့ကျွန်တော်အခုဆိုရင် number 1နဲ့ number 2နီလန်ကကျတော့ကျွန်တော် screen shot ရိုက်လိုက်တဲ့အခါမှာနေရာတစ်ခုလုံးကြီးပေါ့နော်ကျွန်တော်တို့ရဲ့ကွန်ပျူတာမျက်နှာပြင်တစ်ခုလုံးကြီးကို full screen အနေနဲ့ရိုက်တာဖြစ်ပါတယ်ကျွန်တော်လိုချင်တဲ့နေရာလေးကိုကွက်ပြီးတော့ရိုက်လို့မရဘူးပေါ့နော် number 1နဲ့ number 2နီလန်းကကြတော့ကျွန်တော်ရိုက်ချင်တဲ့နေရာကိုကွက်ပြီးတော့ရိုက်လို့မရပါဘူးဟုတ်ပြီကိုလိုချင်တဲ့နေရာလေးကိုပဲကွက်ပြီးတော့ screen shot ရိုက်ချင်တယ်ဆိုရင်တော့ဒီ number 3နီလန်းလေးကိုအသုံးပြုရမှာဖြစ်ပါတယ် Microsoft Excel ကိုအခြေခံကနေပြီးတော့ advanced level ထိစနစ်တကျသင်ကြားဖို့အတွက် Excel Special Online Class လေးကိုတက်ရောက်လို့ရပါတယ် Excel Special Online Class လေးကတော့ပုံမှန်သင်တန်းကြီးက 2,800 ကျပ်ပါဒါပေမဲ့အခုလအတွင်းမှာကျွန်တော်တို့အထူးသင်တန်းကြီးအနေနဲ့ 1,000 ကျပ်ထက်နဲ့လက်ခံပေးနေပါတယ်ဒါကြောင့်မလို့သင်တန်းလေးကိုတက်ရောက်ချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးမှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ် Facebook Page Messenger မှာလည်းပဲသင်တန်းလာအပ်လို့ရပါတယ်တပတ်တုံနီလန်လေးကကြတော့ကျွန်တော်တို့ရဲ့ကွန်ပျူတာမှာရှိတဲ့ keyboard ကနေပြီးတော့ Windows logo key လေးရဲ့ Shift ဆိုတဲ့ခလုတ်လေးရဲ့ S ဆိုတဲ့ခလုတ်လေးရဲ့ကိုတွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်။ကျွန်တော်ဒီမှာပုံလေးနဲ့တခါလေးပြပေးပါမယ်။ကျွန်တော်တို့ရဲ့ keyboard မှာဒီ Windows logo key လေးနဲ့ Shift ဆိုတဲ့ခလုတ်လေးနဲ့ S ဆိုတဲ့ခလုတ်လေးကိုဒီသုံးခုကိုကျွန်တော်တို့တွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့ screen shot ရချင်တဲ့နေရာလေးကိုအရင်ဆုံးသွားပါ။ဥပမာကျွန်တော်ကတော့ဒီမှာကျွန်တော်တို့ရဲ့ဒီ YouTube channel လေးကိုသွားလိုက်တယ်။အဲ့ခါမှာကျွန်တော်တို့အခုနကပြောတဲ့ Windows ရဲ့ Shift ခလုတ်လေးရဲ့ S ရဲ့ကိုတွဲပြီးတော့နှိပ်လိုက်ပါ။ဟုတ်ပြီအဲ့လိုလေးနှိပ်လိုက်တဲ့ခါလေးမှာဒီအပေါ်လေးမှာဒီလိုလေးပေါ်လာပါလိမ့်မယ်။အဲ့ဒီမှာရွေးစရာ၄မျိုးရှိပါတယ်။နံပါတ်၁လေးကကျတော့ဒီ Rectangular Snap ပါ။ဒီဒုတိယဟာလေးကကျတော့ Free Form Snap ပါ။ဒီတတိယဟာလေးကကျတော့ Windows Snap ပါ။ဒီနောက်ဆုံးကဟာလေးကကျတော့ full screen snap ပါ full screen snap ကတော့ကျွန်တော်ဒီဟာလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့အခုမြင်နေရတဲ့ကွန်ပျူတာမျက်နှာပြင်အပြည့်တစ်ခုလုံးကို screen shot ရိုက်သွားမှာဖြစ်ပါတယ်ကျွန်တော်တို့က full screen နဲ့မရိုက်ချင်ဘူးကိုလိုချင်တဲ့နေရာလေးကိုပဲကွက်ပြီးတော့ရိုက်ချင်နေဆိုရင်တော့ဒီမှာကျွန်တော်တို့ rectangular snap လေးကိုရွေးလို့ရတယ်အဲဒီ rectangular snap လေးကိုရွေးလိုက်မယ်အဲ့ခါမှာကျွန်တော်တို့ရဲ့ mouse pointer လေးကဒီလိုမျိုးအပေါင်းလက္ခဏာပုံစံလေးပေါ်နေလိမ့်မယ်။အဲ့ဒီခါလေးမှာကိုလိုချင်တဲ့နေရာလေးကို screen shot ရချင်တဲ့နေရာလေးကိုကွက်ပြီးတော့ဆက်လက်လုပ်ပြရမှာဖြစ်ပါတယ်။ဥပမာကျွန်တော်ကဒီအနီတီတီကိုဒီလိုလေးကျွန်တော်ဆက်လက်ပေးလိုက်တယ်။ Okay ပြီးသွားရင်ဆက်လက်လုပ်ထားတာကိုလွတ်လိုက်။ဒါဆိုရင်ဓာတ်ပုံလေး save ထားပါပြီ။အဲ့ခါလေးမှာဒီဘက်လေးမှာပေါ်လာပါတယ်။အဲ့ပေါ်လာတဲ့ဟာလေးကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါ။Okay ဒါဆိုရင်ကျွန်တော်တို့ကွက်ပြီးတော့ရိုက်လိုက်တဲ့နေရာလေးကိုရရှိပါပြီ။ဒါလေးကိုကျွန်တော်ဒီမှာအပေါ်လေးမှာပါတဲ့ tools လေးတွေတခုချင်းတွေတုံးလို့ရတယ်။အကြောင်းလေးချက်ချင်းတာလား။ကိုနှစ်သက်တာလုပ်လို့ရတယ်။ဥပမာကအကြောင်းချက်ချင်းလဲဆိုရင်ဒီမှာကျွန်တော်တို့ highlight လေးကိုရွေးလိုက်ပြီးတော့ကိုပဲရောင်လေးကိုချက်ချင်းလဲပေါ့နော်။ချက်တဲ့ရောင်ကိုရွေးပါ။ကျွန်တော်ဒီမှာအစိမ်းလေးရွေးလိုက်မယ်။ပြီးတော့ကိုချက်ချင်းတို့ဒီမှာလာပြီးတော့ချဲလို့ရပါတယ်။ကိုနှစ်သက်တယ်လို့ပြင်ဆင်ပြီးသွားလို့သဘောကျသွားပြီဆိုရင်တော့ဒီဘက်မှာ save ဆိုတဲ့ clock လေးရှိပါတယ်။ control နဲ့ s နဲ့ကိုလည်းတွဲပြီးတုံးလို့ရပါတယ်။ဒါလေးကိုနှိပ်လိုက်မယ်။Okay အဲ့ခါမှာသူကပင်နာမှာ save မှာလဲပေါ့နော်ကျွန်တော်ကတော့ဒီမှာ desktop ပေါ်မှာပဲ save ပြပါမယ် desktop လေးကိုရွေးလိုက်မယ် file name နေရာမှာကိုနှစ်သက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်ကတော့ 234 လို့နာမည်ပေးလိုက်မယ်ပြီးတော့ရင် save as type ဆိုတဲ့နေရာလေးမှာတစ်ချက်နှိပ်လိုက်ပါအဲ့ခါမှာကျွန်တော် png ရှိမယ် jpg ရှိမယ် gif ရှိမယ်ပေါ့နော်ကိုနှစ်သက်တဲ့ပုံစံနဲ့ save ပါကျွန်တော်ကတော့ png လေးကိုပဲရွေးလိုက်မယ်ပြီးရင်တော့ save လေးကိုနှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော် desktop မျက်နှာပြင်ကိုတွားကြည့်လိုက်မယ်ဆိုရင်ကျွန်တော် desktop မျက်နှာပြင်ကြီးမှာဒီမှာ 234 ဆိုတဲ့နာမည်လေးနဲ့ဓာတ်ပုံလေးကိုရရှိပါပြီ။ဒါလေးကိုဖွင့်ကြည့်လိုက်မယ်ဆိုရင်တော့ဒါကျွန်တော်တို့ကွက်ပြီးတော့ရိုက်ခဲ့တဲ့ screen shot လေးကိုရရှိမှာဖြစ်ပါတယ်။ဟုတ်ပြီနော်။ဒါလေးကပို့ပြီးတော့အဆင်ပြေပြီးတော့ပို့ပြီးအသုံးဝင်ပါတယ်။ဟုတ်ပြီ။ပြီးတော့ကျွန်တော်တို့ဘာလေးရှိသေးလဲဆိုတော့ကို screen shot ရချင်တဲ့နေရာကိုတွားပြီးရင် Windows ရဲ့ Shift ရဲ့ S ရဲ့ကိုနှိပ်လိုက်မယ်။ဟုတ်ပြီဒီတစ်ခါကျတော့ကျွန်တော်ဒီဒုတိယမြောက်ကပေါ့နော်ဒီ free form စာလေးကိုသုံးမယ် free form ကတော့သူ free ဆိုတဲ့အတိုင်းပဲကိုကဘယ်လိုမျိုးပုံစံဆက်လက်လုပ်ချင်တာလဲကိုနဲ့တက်တဲ့ပုံစံအတိုင်းရိုက်လို့ရတယ်ပေါ့နော်ဒါလေးကိုသုံးပြပေးပါမယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်
ဟုတ်ပြီဥပမာကျွန်တော်ကဒီမှာဒီကျွန်တော်ရဲ့ logo လေးကိုကျွန်တော်အဝိုင်းပုံစံလေးလိုချင်တယ်ပေါ့နော်ဒီခါမှာကျွန်တော်ဒီမှာကလစ်လေးဖြည့်ပြီးတော့ဒီလိုလေးကျွန်တော်ဆက်လက်ပေးလိုက်ပါတယ် Okay ဒါလည်းဒီဘက်မှာပေါ်လာပြီကျွန်တော်ဒါလေးကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါ Okay ဒါဆိုရင်ဒီပုံလေးပိတ်လိုက်မယ်နော်ဒါဆွမ်းနာပုံလေးပါ Okay ဒီမှာကျွန်တော်တို့ရရှိပါပြီဒါဆိုရင်ကျွန်တော်ဆက်လက်ပေးလိုက်တဲ့အဝိုင်းပုံစံလေးကိုပဲတပုံလေးအနေနဲ့ screen shot အနေနဲ့ရရှိမှာဖြစ်ပါတယ်ပြီးတော့ခုနကကျွန်တော်ပြောသလိုအယောင်လေးတွေချက်ရရပါတယ်ကိုနေတဲ့သလိုပြင်ဆင်ပါကိုနေနဲ့သဘောကျသွားပြီဆိုရင်တော့ဒီမှာ save လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်နေရာလေးယူရမယ်ကျွန်တော်ကတော့ဒီမှာ desktop ပေါ်မှာပဲ save မယ် file name နေရာမှာကျတော့ကျွန်တော် a b c ဆိုပြီးနာမည်ပေးလိုက်ပါမယ်ပြီးတော့ save as type မှာတော့ png လေးပဲကျွန်တော်ယူလိုက်မယ်ပြီးရင်တော့ save လေးကိုနှိပ်လိုက်မယ်ပြီးတော့ desktop မြန်တဲ့ပြင်ကိုတွားလိုက်မယ်အဲ့ဒီခါမှာဒီမှာ a b c ဆိုပြီးတော့တပုံလေးရောက်လာပါပြီဖွင့်ကြည့်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ရိုက်ခဲ့တဲ့အဝိုင်းပုံစံလေးကိုပဲကျွန်တော်ကွက်ပြီးတော့ရရှိမှာဖြစ်ပါတယ်။ဒါလေးကတော့တတိယမြောက်နီလန်လေးပါ။တတိယမြောက်နီလန်လေးကတော့ကိုလိုချင်တဲ့နေရာကိုကွက်ပြီးတော့ရိုက်လို့ရတယ်ပေါ့နော်။ဟုတ်ပြီ။အဲဆိုတော့ကျွန်တော်ဒီသင်္ကန်းစာလေးမှာသင်ကြားပေးခဲ့တဲ့ screenshot ရိုက်တဲ့နီလန်လေး၃ခုကိုနားလည်မယ်လို့မျှော်လင့်ပါတယ်။သင်္ကန်းစာလေးကမျိုးစုတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်။သင်္ကန်းစာလေးကမျိုးစုတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါ။ comment လေးမှာလည်းမှတ်ခဲ့ပေးပါ။ဒီတင်ကန်းစာလေးမှာနားမလဲတာမရှင်းတာပါမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်။နောက်ထပ်မိမိအနေနဲ့သင်ကြားပေးသင့်တဲ့အကြောင်းအရာတွေသိချင်တဲ့အကြောင်းအရာတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့သင်ကြားပေးသွားပါမယ်။ဒါပြောချင်တဲ့နေ့ရက်လေးကိုအမြဲတမ်းထားဝရပတ်စံနိုင်ကြပါစေခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။